အားလုံးမင်္ဂလာပါဆရာမအခုဒီနေ့ပြောမယ့်အကြောင်းအရာတွေကလည်းဆရာမကောင်းစင်တက်ထားတဲ့အတိုင်းပဲเนาะကောင်းစင်မှာရေးထားတဲ့အတိုင်းပဲကြီးညိုခြင်းကြောင့်เนาะဖြစ်တဲ့ကံကြိုးပေးဒါတော်တော်လွန်ရင်းလေးပဲပြောတာပါเนาะကောင်းစင်လေးอ่ะတကယ်တော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုစိတ်အခိုက်အတန့်လေးပဲဖြစ်စေမြတ်စွာဘုရားရှင်ကိုကြီးညိုသောစိတ်ဖြစ်လိုက်တဲ့အခိုက်အတန့်လေးရဲ့အကြောပေးနော်အဲ့ဒါလေးကိုခေါင်းဆက်တတ်ထားပါတယ်ဆရာမကြီးညိုခြင်းဆိုတာဆရာမတို့ဒီမှာအမျိုးမျိုးရှိတယ်ယန္တနာသုံးပါးကိုကြီးညိုတာရှိတယ်နော်ပုဂ္ဂိုလ်ရေးအရာကြီးညိုတာရှိတယ်ဆရာသမားကိုကြီးညိုတာရှိတယ်နော်ဟိုလေးစားထိုက်သောအသိဉာဏ်ပညာဘဟုတ္တပြည့်စုံလို့ကြီးညိုတာရှိတယ်ပေါ့နော်ကြီးညိုတဲ့ပုံစံကတော့ဟိုကြီးညိုခံတဲ့ပုဂ္ဂိုလ်ပုံစံမတူဘူးပေါ့နော်အဲကြီးညိုတယ်ဆိုတဲ့နေရာမှာတစ်ဖက်သူရဲ့တိလာကုံတမာရိကုံပညာကုံတွေအပေါ်မှာလေးစားပြီးကြည်ညိုကြတာပေါ့နော်အဲ့တော့ကြည်ညိုတဲ့ဆီရဲ့နေရာမှာဆ iam အဲ့ဒီအဖွင့်လေးကိုပြောချင်ပါတယ်နော်ဆ iam တို့တွေမိတ်ဆွေတို့တွေမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုနော်ဟိုရှစ်ခိုးတော့မယ်ပေါ့ကိုအိမ်မှာဘုရားရှစ်ခိုးတော့မယ်ဆိုရင်ဘုရားရှင်ကိုရုပ်ပွားတော့မြတ်ကြီးကိုနော်ကြည်ပြီးတော့ကြည်ညိုတဲ့စိတ်ဖြစ်တယ်ဒါနဲ့အဲ့ဒီကြည်ညိုတဲ့စိတ်မှာနှစ်မျိုးရှိတယ်တစ်ခုကဖျားရှင်ရဲ့တင့်တယ်သောရုပ်ဆင်းအင်္ကာကိုကြည့်ပြီးတော့ငါတို့ဖျားရှင်ဟာတဲလေရုပ်ဆင်းအင်္ကာเนาะတင့်တယ်ပါလားဆိုပြီးကြည်ညိုတာเนาะနောက်ကြည်ညိုခြင်းတစ်ခုကတော့မြတ်စွာဘုရားရှင်ဟောကြားတော်မူတဲ့တရားတော်တွေကိုသေချာနာကြားရှုမှတ်ပွားများပြီးတော့เนาะတဘာဝတရားကြီးတွေကိုတဘာဝအတိုင်းသိဉင်နှိုင်းအောင်ကြင်ကြံပွားများအထောက်ခဲ့လို့တဘာဝကိုတဘာဝအတိုင်းသိတဲ့ဓမ္မကိုကုံစင်အောင်သိတဲ့ဘုရားရှင်မှာတကားဆိုပြီးတော့တရားနဲ့ဆက်ဆက်ပြီးဘုရားရှင်ကိုကြည်ညိုတာရှိတယ်အဲ့တော့ကြည်ညိုခြင်းကတော့အမျိုးမျိုးရှိပဲပေါ့နော်ဟုတ်ပြီအဲ့တော့ဆ iam အခုပြောမယ့်ဟာဒီဆ iam တို့မိတ်ဆွေတို့ကဒီဘုရားရဲ့တတ်တော်ထင်ရှားသာသနာတော်မဟုတ်တဲ့အတွက်မြတ်စွာဘုရားရှင်ရဲ့ကိုယ်ပွားတော်ရုပ်ပွားတော်ထုလုပ်ပြီးတော့တတော်ထင်ရှားမြတ်စွာဘုရားရှင်ကိုရမြတ်ကြီးဆိုပြီးတော့စိတ်မှာယေစုပြီးတော့ရှ िख ပူဇော်ကြည်ညိုကြတယ်ဒါပေမဲ့လေဆ iam တို့ညကြည်ညိုတယ်ဆိုတာဟာတတော်ထင်ရှားတပည့်ညမြတ်စွာဘုရားရှင်ကြီးမရှိတော့တဲ့အချိန်ကာလမှာနော်စိတ်ထဲမှာယေမန်းပြီးဆုံးလှူလန်းနေတတော်ထင်ရှားဘုရားရှင်အတွေ့တောက်တော်ရေကက်လဲတတော်ထင်ရှားဘုရားရှင်အတွေ့စသဖြင့်ပေါ့နော်ဘုရားရှင်ကိုဆရာမတို့မိတ်ဆွေတို့ဟာစွန်ကက်ကက်ရေကက်ကက်နော်ဘာပဲဆက်ကက်လှူဒန်းလှူဒန်းတတ်တော်ထင်ရှားဖျားရှင်လို့အာယုံထားပြီးတော့ပူဇော်ကြရဒါပေမဲ့တကယ်ကိုတတ်တော်ထင်ရှားမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့သာသနာတော်မှာကြုံချိုက်တဲ့ချိန်ကာလဖြစ်ပေမဲ့မြတ်စွာဘုရားရှင်ကိုမကြည်ညိုခဲ့တဲ့လူရှိတယ်တဲ့ရှိခဲ့တယ်တဲ့ဘယ်တော့မှမပြောဘူးကောင်းလဲနော်အဲ့ဒါကဘာလို့လဲဆိုတော့ဘာလို့လဲဆိုတော့မိတ်ဆွေတို့တွေအကုန်လုံးသိထားပါတယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့เนาะတပည့်တာဝကဖြစ်တဲ့ရှင်သာရိပုတ္တရာရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့မိခင်ဖြစ်တဲ့ပုံနရေးမကြီးဟာသူ့သားကိုတော့သူအယံဖြစ်တယ်သူ့သားကိုသူကအယံအထင်ကြီးတယ်ကြည်ရဲကြည်ညိုရဲလေးလိုင်းလေးစားတယ်ဒါပေမဲ့သူကလေမြတ်စွာဘုရားရှင်ကိုကြတော့ကြည်လဲမကြည်ညိုဘူးတဲ့အထင်လဲမကြည်ဘူးတဲ့မြတ်စွာဘုရားရှင်ကဲကြည်စမ်းအဲ့တော့တနေ့ကြတော့လေမြတ်စွာဘုရားရှင်ကိုရမြတ်ကြီးကအဲ့ဒီပုံရင်းမကြီးရဲ့အိမ်ရှိကိုလာပြီးတော့ဆွန့်ရက်တယ်ဆွန့်ရက်တော့ပုံရင်းမကြီးကဒီရှင်သာရိပုတ္တရာရဲ့အမေနော်ပုံရင်းမကြီးကအပြင်ထွက်ပြီးတော့ဆွန့်ဆွန့်ကွက်ထဲကနေဆွန့်ယူပြီးတော့ဘုရားရှင်ကိုတပိတ်ထဲကိုဆွန့်လောင်းတယ်အဲ့ဒါလောင်းလဲပြီးရောမော့ကြည့်လိုက်တော့အိုးဘယ်သူလဲမှတ်တယ်အော်ယဟန်ဂေါရမကိုအော်ငါမသိပါဘူးငါသားနော်ဟိုပုတ္တရာရှင်သာရိပုတ္တရာထင်လို့ငါလောင်းတာဟာယဟန်ဂေါရမဆိုရင်မလောင်းဘူးဆွန်းနေပြန်ပေးလို့အဲ့ဒီလိုပြောတာတဲ့မကြည်ညိုတာအဲ့တော့မြတ်စွာဘုရားရှင်ကအဲ့ဒီလိုဆွန်းနေပြန်ပေးလို့တောင်းတော့ဘလို့လုပ်လဲဆိုတော့အဲ့ဒီဆွန်းနေကိုအဋိဌံလိုက်ပြီးတော့သူ့လောင်းနာတဲ့ဆွန်းနေကြီးပဲသီးတန့်တပိတ်ထဲကနေသူ့ရဲ့ဆွန်းကွက်ထဲကိုပြန်ရောက်သွားအောင်ဆိုပြီးတော့အဋိဌံလိုက်တော့အဲ့ဒီဆွန်းနေရသူ့ရဲ့ဆွန်းကွက်ထဲကိုပြန်ရောက်တယ်အဲ့ဒီလိုပြန်လဲရောက်သွားတော့သူကကြည့်ပြီးတော့ဩတဲ့ရှင်ဂေါရမတကူတော့တော်တော်ကြီးသားပဲတဲ့မဲအဲ့တော့
đi ra cố nhà lại lụi chi nhiều toán mày mà thế này nha ngã đó đấy mà lâu mấy cố dạp dạ mà chi nhiều này mà cũng đó đấy ấy đi lụi chơi toán đấy ấy rồi đá lý à lê xem mà đá lý ông phải lại đó lý xem thế mà phải biết toán lấy rồi ông mà lý càng cao trên này xí ta này tôi qua đi càng cao trên này mà yêu thấy bà la bỏ nó năm nhau mì đấy thì cái đó mà khó bù tôi qua lý bảo mà tôi biểu cái này sáu cái này sáu cái này tôi biểu cái này chín cái này sáu cái này sáu cái này đấy à phía cái gì luôn nhớ xong phía trên này ở đây hiện tại bộ trai vậy cũng là sáu bọn nó hiện tại bộ trai vậy à mấy bọn nó lấy mà chi à bảo hoa đã khô mà xin nhớ mong năm chưa kịp về đấy nhớ xong phía trên nữ sinh bảo hoa cả ở đây trên nọ là phía trên à ba năm sinh chưa để trai chồng tôi ở đây hai năm rồi của mấy người tôi hiện nay mà cái này đâu à cái này rồi tôi là sinh nhật tuổi tôi là đại học trong này biểu biểu đấy biểu biểu rồi tôi sinh nhật tuổi bạn nam thảo mồm đấy ở đó nam thảo nó tôi là bà biểu lên nào xong biểu đấy xin biểu đấy đại học của chồng nam thảo này mồm đấy công công biểu mẹ đấy xin phải áp chế cái gì nào mà xin hỏi đại học chồng mình nào mồm đấy ở đây lúc biểu cái mồm đấy sáu sáu cái đấy ở đây sáu à trong lại bây giờ ở đây tắt đi đi ở đây bây giờ đi này đi nó nhà soạn phía trên đã gây phía phía bởi nó mù bì tất cả thế xa phía xin yếc ta đã nà rô chí cụ giọng nì yếc ta nè nhà soạn phía xin cổ rô mẹ chí cụ mẹ nè chuyên xài mẹ nè ta nè nằm yếu xe gọng lại đà nó phía xin cụ mẹ chí nhu vũ rê ế rì ạp xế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  xe mạ đà lì phá bì rô ồ phía xin cụ đi mẹ chí nhu chín xù ra hà nào gà tụ chóng xế đi bà lạ thả chá mô lù à khô bò vò mà tất cả thế xa phía nè nó tất cả thế xa phía xin ta đã nào rồi này mà chồng nhà bù tất cả thế xa phía xin là phụ trôi quên mà nhà bù thô tỏ lê bê à khô lê xì xin nì rệp chứ sâu bàn bò vò mà nhà xóa phía xin tất cả thế xa tất cả nhà xóa phía xin cổ rộng nhà chi ai dùng thơ bì rộ nê xin à tê cha ai dùng bíu bì bù xô bà ế rộ nê bè mê yông khen cả là sạch chưa? Phải học bên nào mua để đào đào nào cho bỏ cái để chơi mà. Anh ấy lúc đó cho thiên sa, nhà soạn phía xin có làm nhà chỉ bảo được cả lộ, ai dùng biểu bì bù số để ở chỗ để cho. Đó cho thiên sa phía xin đào đào nào rồi này, trông trái quen nhà bà lên này. Ta chú ta chú ta chú. Nó, đó họ mà chỉ nhiều để cho. Học bì phía xin ngủ đã khen lên. Chị nhu rè sạch khá lì phía lại nhé. À chênh tê tê à khai à tạng lì rộng. Chị mà rè chô gù yà rè sù rà lì lè xe mà trà lì gù lè bèo chèm. Nó? Ê rà gà, bà thù chàng lè sù rò. Nó? Mà thà gông nà lì sù rè tà thê thà lì chàng. Nó? Ê rì chàng lì, đà, xà lè lì xì kè rì. Ê rì mà thà gông nà lì sù rè tà thê thà lì à phê gà. Tù gà, á thị nà bông, nó? Á thị nà bố bà gà lù khó rè tà thê, tà thê chì. Đó gò chán tà rè tà thê chì. Nó ảnh tà thê chì à, tà rò gò tù mà, nó ốc xà bia xì rè, gòng bia xông chán tà rè. Thô thô, chán tà tà lọc gà xì nè rè. Bà thù gò mà lè mà lù, bà thù gò mà lè mà bè, bà thù gò mà lè mà chùi. Ảnh lù nè nè là lại tà. Nó mà thà gò nè rì, xù rè tà thê thà lì mùi yò. Mùi bì rò ảnh tà thê thà lì. Ủa chá rồi tôi bảo lâu lấy rồi, tôi chết rồi tôi ta lấy rồi. Tôi chết rồi tôi bảo lâu lấy rồi, nà đáng lấy xin chế này khá chá rồi. Xuyên bà rình đề xì tôi bảo rồi, nà đáng tôi ảnh nhìn. À dọa rồi thì lạc khá đi bà rình mô đi bây giờ mà xí rồi. Tôi mà xí để xuyên bà tôi bảo tôi thu thuyền bì rồi, nà đáng lâu bì rồi, bàn khai nê để tao, cà xí giả nê ra nó. Ê rồi, nà đáng mà tôi bảo lâu đã bè lâu đã rồi, nà đáng nhà bố mà chá bè mà chá bố. Ê rồi. Thả cháu mà lụt tụ à bố mẹ chá bán mẹ chá rè nà đáu ngô vứt xin thả rè tụ chết lụt tụ gô nó mà thả gồm nà rì lụt khó rè mà thả gồm nì xô ra bố bán mẹ chá đó nào ờ nè mò nà đáu ngô bán xin thả rè tụ lụt đáy bẹ yá rè rè nó ảnh tà thê ta áo bì tụ nhé kà xin nè rè cháu ngà rò tà kê gù sá tên lạc tê lô ạ ồ bèo yá yá nò à chá đó tụ rì gô chuê mùi lụt đàn đà đào mà hô bù mình mẹ mẹ tán sụ thế cả cháu cái xa bỏ mà ra tụi bà xe nè rè tụi chết đế rè bà lâu xe nè lè xô rò rè ế rì tà thê thà lì sạch chóng nè chú ế mà ạ biên chá rè nè mà gom chết đế
အပြင်းပြားတော့နေမကောင်းဖြစ်တော့သူကစေဘဝါကကုံမဆိုးလို့စေမီတို့နဲ့ကုတ်တယ်ဒါပေမဲ့မရောအော်နော်ဝေဒနာတိုးလာတယ်တိုးလာတော့တထဲသားလေးရဲ့မိခင်ကတော့တိုက်တွန်းတာပေါ့ဆေးဆရာခေါ်ပါဆိုတော့ဆေးဆရာခေါ်ရင်ပတ်စံကုန်မဲတဲ့ဒါကြောင့်ဘာလုပ်လဲဆိုတော့ညံကြီးရှင်နော်ကက်စီနဲတဲ့တထဲကြီးကညံကြီးရှင်ပါဆေးဆရာရှိကိုသွားပြီးတော့ဒီလိုဒီလိုဝေဒနာဖြစ်တယ်အဲ့ဒါဘယ်ဆေးမြန်ဆက်ပြီးတိုက်ရင်အဆင်ပြေမလဲဆိုဆေးနီးပဲသွားမေးတယ်ဆေးဆရာမပင်ဘူးအဲ့တော့ဆေးနီးသွားမေးတော့ဆေးဆရာကြီးကပြောလိုက်တာပေါ့နော်ဆေးနီးကိုဒါပေမဲ့ပြောတဲ့လက္ခဏာတွေအရတော့ကယူဆိုင်ရမယ်အနေထားပေါ့နော်အဲ့လိုပြောလိုက်တယ်ပြောလိုက်တော့သွားအဲ့ဒီဆေးနီးလေးအတိုင်းဆေးဆရာကြီးပေးတဲ့ဆေးနီးလေးအတိုင်းသွားပြီးတော့သူ့သားကိုတိုက်တယ်ဒါပေမဲ့မရောမတက်တာမတက်တာတော့နောက်ဆုံးပိတ်တော့ဆေးဆရာကိုအိမ်ပင့်အိမ်ပင့်တော့ဆေးဆရာကြည့်ပြီးတော့တခြားဆေးဆရာသားခေါ်ပါတော့တဲ့နော်အခြေအနေကတော့မကောင်းတော့ဘူးဆိုဆေးဆရာထွက်သွားတယ်တဲ့အခြေအနေကြည့်တော့လေဒီသားလေးကတော်တော်ကိုအခြေအနေမကောင်းနော်ဒါသူကစင်းနေထားတဲ့အကျိုးကျေးဇူးပေါ့သို့တော့အမှတ်မရှိဘူး तू ကလည်းအင်းဒီသားတော့သိတော့မယ်နဲ့တူတယ်အခြေအနေမကောင်းလို့ဆေးဆရာလည်းပြောသွားတယ်ဟုတ်ပြီအကယ်၍မြန်သူ့မြန်သေသွားခဲ့ရင်အိမ်ပေါ်မှာသေသွားခဲ့ရင်နော်ဆွေမျိုးတွေကလက်တရင်လာမေးမယ်မိတ်ဆွေတွေကတရင်လာမေးမယ်ဆွေမျိုးတွေမိတ်ဆွေတွေတရင်လာမေးရင်ငါအိမ်ကဥစ္စာပစ္စည်းတွေမြင်သွားလိမ့်တယ်အဲ့တော့မဖြစ်ချေဘူးနော်အပြင်လွင်ပြင်မှာငါထုတ်ထားမှာဆိုပြီးတော့အပြင်အိမ်အပြင်အိမ်အပြင်မှာထုတ်ထားလိုက်တယ်ကဲနေမကောင်းတဲ့သားအပြင်မှာထုတ်ထားလိုက်တယ်အဲ့တော့အဲ့ဒီအချိန်မှာနော်မြတ်စွာဘုရားရှင်ကဂယုဏအဲ့ဒါမြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိတဲ့သာသနာအချိန်ကာလနော်အဲ့တော့မြတ်စွာဘုရားရှင်ကအဲ့ဒီအချိန်မှာနော်ဂယုဏနော်တမာဘက်ကနေထလာတဲ့အချိန်ဘသူကိုငါကဲတင်ရမလဲဘသူကိုစောင့်ရှောက်ရမလဲလို့တမာဘတ်ဝင်စားပြီးကြည့်လိုက်တဲ့ခါကျတော့ဟာနော်မထကုန်နီတထေးသားကိုငါဒီနေ့ကဲရမယ်သူဟာဒီနေ့တောတပတိမဲ့ညာဖွညာရမယ်ပုပ်ကိုဖြစ်တယ်ဆိုပြီးတော့ဒါနဲ့မြတ်စွာဘုရားရှင်ကအဲ့ဒီဩနင်းလေးကိုမထကုန်နီရှိတဲ့နော်အိမ်ရှိတဲ့နေရာဘက်ကိုကြွသွားတယ်ကြွားသွားပြီးတော့ဟိုဒီတထေးသားလေးကအိမ်အပြင်ဘက်နော်အိမ်အပြင်ဘက်သူ့လွင်ပြင်မှာဒီတိုင်းထားထားတာလေဆိုတော့ကြွားလဲကြွားလာရောမြတ်စွာဘုရားရှင် ਨੇ တန်ဃာတော်တွေကြွားလာကြွားလာတော့သူကအိမ်အပြင်ကနေနေတယ်ဒါပေမဲ့သူမြတ်စွာဘုရားရှင်ကိုမမြင်ဘူးမမြင်တော့မြတ်စွာဘုရားရှင်ကဘာလုပ်လဲဆိုတော့ရောင်ခြည်တော်တွေလွတ်လိုက်တယ်တဲ့ရောင်ခြည်တော်တွေလည်းလွတ်လိုက်ကောအဲ့ဒီတထေးသားလေးကနေမကောင်းရရနေပြီးတော့ရောင်ချီတော်လဲတွေ့ရောရောင်ချီတော်လာရဘူးကြည့်လိုက်တဲ့ခါကျတော့သူမျက်စွာဖျားရှင်ကိုမြင်သွားတယ်မြင်သွားတော့သူဒီဗုဒ္ဓဘာသာမဟုတ်ဘူးနော်မျက်စွာဖျားရှင်ကိုကိုးကွယ်နေသောပုဂ္ဂိုလ်လည်းမဟုတ်ဘူးဒါပေမဲ့မျက်စွာဖျားရှင်ကိုတော်မြတ်ကြီးရဲ့တရားတော်ကိုနော်နာကြားရသေးတာလည်းမဟုတ်ဘူးနော်မျက်စွာဖျားရှင်ရောင်ချီတော်လွတ်လိုက်တာကိုမြင်ပြီးတော့ရောင်ကြီးတော်ရှိရာကိုအာယုံဆက်ပြီးလှမ်းအကြည့်မြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုလှမ်းပြီးတော့သူမြင်လိုက်တယ်မြင်လဲမြင်လိုက်ကောဟာဒါဂေါရမနဲ့တူတယ်အိုးကြည်ညိုစရာကောင်းလိုက်တာဘုရားရှင်ကိုရမြတ်ကြီးကြည်ညိုဖို့ကောင်းလိုက်တာဆိုပြီးတော့သူကစိတ်ကလေးကိုဘုရားရှင်ပေါ့ကြည်ညိုတဲ့စိတ်ကလေးကိုသူစိတ်မှာဖြစ်သွားတယ်အဲ့ဒီကြည်ညိုတဲ့စိတ်ဖြစ်သွားတဲ့အချိန်မှာပဲသူကနောက်ဆုံးသုတိကျသွားတယ်သိသွားတယ်ပေါ့နော်ကြီးညိုတဲ့စိတ်ကလေးကသူ့ရဲ့နောက်ဆုံးစိတ်အခုပြစ္ဆုတ်ပံရဲ့နောက်ဆုံးသုတိစိတ်ကကြီးညိုသောစိတ်နဲ့ရှင်ပြီးတော့သုတိစိတ်ဖြစ်သွားတယ်အဲ့ဒီစိတ်နဲ့လည်းဖြစ်သွားရောနတ်ပြည်မှာနတ်သားသွားဖြစ်တယ်ကဲကြည်စမ်းသူ့အဖေကလည်းမလှူခဲ့ဘူးနော်သူ့အဖေကလည်းဘာမှမလှူခဲ့ဘူးသူ့ဖေမလှူခဲ့တဲ့အတွက်သူသည်16နှစ်သာရှိသေးတဲ့အတွက်သူလည်းစီးပွားရှာနေတဲ့အချိန်မှတော့သူလည်းမလှူခဲ့ဘူးသူလည်းမလှူခဲ့ဘူးနော်သူလည်းမလှူခဲ့ဘူးသူ့မှာဒါနကုသိုလ်ဆိုတာလေဘာမှမရှိခဲ့ဘူးဖခင်ကလှူခဲ့လို့သူ့မှာတာရုခေါ်ခဲ့စရာလည်းဘာမှမရှိဘူးအဲ့တော့သူ့ရဲ့လူလာဖြစ်တဲ့16နှစ်ဆိုတဲ့တတန်းမှာဒါနကုသိုလ်နဲ့သက်ဆိုင်တာဘာမှမရှိခဲ့ဘူးဖခင်ရဲ့တရားတော်ကိုနာကြားခွင့်မရခဲ့တဲ့အတွက်ဘာဝနာကုသိုလ်လည်း
妈妈没事给地拉斯拉过那么来给的对地拉过度来没事给大妹妹都嘛把过度来闹松成绩多来说金牛金是的大拉过度来别看那些多来闹松是的是说嘛金牛是说的呢是的价格哎呀吹了嘛呗都哈那比嘛那大多屁呀的喏那大嘞屁股都啊切切收的了呗哈我那比要你吧啦把屁股我那大屁股呀啦嘞都变鸡了拍呀嫌我金牛嘞塞嘞都那比要开呀吧啦说都啊那比要打上崩北门搬山嘞那大屁股要开了喏娘说的一个结婚的崩北门结果搬山的那大的屁股喏那大的嘛嘞嘞生意的那大事的路的路边的那大没钱的啊上扬啊上扬妹妹的那事的啊上扬电台的那事的喏你要参与结婚的那事的你要参与结婚的那事的喏大呢什么哦什么喏这边里调标的路不什么爷爷的他没有门口里的那骗人的嘛呗啊什么地方我们把账的路是吧哦的那大的话的嘛喏哦哪呀都那他没做骗人嘛是吧什么地方我们把账的没帮朋友们帮到那他没的把都一些奥妈妈看一下嘛路不他们没帮朋友们帮不拜年那咱们撇不出来，明明嘛，大那提拉把我那出来，孤独神机呀，孤独神机呀，宝贝们拜到那撇的，哎，例如先别不嘞，哎咯，阿哥姐姐表姐呐，弟，把他公那里打车打厉害，把孤独嘛阿老开不，多多那双手的谁呐，培养生活金牛人，得让生呢，那双哎里做呢，手的假多嘞，对。宝贝们拜托那那那大力撇多撇呀说哎呀记得孤独谁表姐哪个那表姐哪个哎你一清阿开阿蛋面厉害培养生物金牛来的谁的苦的谁的妹培养生物金牛都谁的哎呀记得的孤独谁孤独谁的是吧哎你们你工人在车大里干的但是呢宝贝们一个名字结婚的宝贝们你给搬三多的哎你那大里干在地边上面喏大家没路现在没水路嘛那些那些名字偏向个人名字结果啊钱有比如啊对差啊用票比十块钱让你的钱嘛十块用十块钱嘛好不不说用不说钱嘛好不喏就怕得了是你的钱高了是靠你的钱高了而你高了的嘛培养新业地拉工大马里工建牙工培养新业啊都没事的特别牛的水年的新所的工部机里部啊用不用为培养新业金牛的水谷吧特别的培养新业不说是靠个老家部路吧的路地路里表现嘛的大度大度大度啊！喏，哎咯，哎那个，喏，大咯，虽然说是的，但为咩？你金牛座个六为啥嘛？这是大六表皮间的转第二里嘛？喏，哎咯，脑子苦，脑子苦个，阿龙加布加里没？喏，阿龙加布加里没？啥嘛？脑子苦表没哈？大妈屋里没被压力呢？喏，苦受着啦，就骂你讲，大里啊！表演员大门拿场来演哦，喏，可受着的。培养新人这样的一个拿家，比如，喏，地大毛利，没培养的一个变好家，比如到这边的每年、半年的三幺家吧的，苏拉里那边都都都都送得到家，喏，阿里路来拿来家的，阿里路拿来人来别送的，多多。阿在吃阿里阿那金牛金苏的江湖，阿里那菜，比如，喏，先把家里有表皮钱买的。喏，哎你嘛，金牛金属啊，爸爸嘞，是吧？表表喏，哎咯，三零六咯，别说王先嘛，表妹，阿龙嘞，不对比大路里嘞，喏，不对看没拿长杯，不对对嘞路里个嘞，喏，打阿对阿对你嘞拿长杯不？好比，哎咯，阿库迪大毛里
没被压力呢，可受着叫妈瑞三两下来，得着天下，搞什么面耍偏心，搞什么面急，喏，打到那罗热菜中嘛，撇开来叫压力吧，喏，啊撇这个地路吧，偏心热菜嘛，喏，我在那美女，喏，受伤的钱，都嘛没被压，都要洗吧嘞。没别的要嘛，没别的要，谁的要谁过？直接看那里，别的的伤心呢，喏，别的的伤心呢，他嘞，他嘞，一边我毛马牙呀，喏，过路毛马牙呀不喏，一里路不喏，阿婆牙呀呢，别的的伤心呢，他嘞，别的个嘞，阿没得，看那直接嘞，别的的呢，他啦嘞，喏，哦，撇皮了吧，先把对吧嘞，哦喽，哦，得要过路牙呀，上小的时候。嗯，我不怕嘛嘞，这少少的都这个，等你等你，爸妈爸老师也是嘛嘞，不喏，先嘛罗就努力注意嘞，不喏，过啊过看呢，多看呢，哈呢，罗不喏，哎罗，阿里看嘛罗，毛嘛，我也是的嘞，他多也贡献哇，这个下进路嘞，毛嘛，我也他那的偏钱偏嘛不，哎罗，毛嘛，我也呢他嘞嘞，哎罗，阿里他嘞，没必要动摇太嘛个，大妈屋里虽然没必要那个，就是下来搞你的，喏。错嘞错嘞，爱嘞爱嘞，哎，老爸别来说，我真拿没你个嘞，哎，你大妈屋里没别个嘞，吃素，对吧？吃素嘞，爱嘞爱路你妈不喏，有有时间阿里来错嘞不？是咯，爸别来说，对，别在这伤心嘞来查嘞，过了阿婆不喏，妈妈阿爷子嘞来查嘞，哎，站住呗，大妹妹，大妈屋里没别个嘞，爸不多阿来说，你们真吃乱了。这没必要的半步但那个半十的比较不那十的比较不那是十大没说不着那还是十的比较不那是十大十大的时候家里干着那都是问哪里啊问哪里啊会比较不比较不哎呦哎呦问天地的嘛把问出的大都是看着中路表达不那大家马路啊这是个龙牙见那不大妹妹都是啊中马叫妈咳嗽着啦，就老白咳。要是先把地带没标到没喏，咳我脑白嘛标暖人。哎哩，啊咳了叫妈咳嗽着啦喽，咳他嘛脑白嘛标暖人咳我哩，现在嘛提。哎罗叫妈咳嗽着啦个，哎哩本位比谁家的大碗都是我的。哎罗别人啊嘿咳嗽着啦，哟谢谢大家，这马票，喏我上谢大家有。就比如谁有多班委，那这路大问别的，他比卖力，哎，你舅妈可受着个？但那个他没别啊，没对不哩，没别啊，谁会不着嘛？好着，都啊，现在 ready made 的啥呢的，都呢的流失了，别别谁不老不对，但没可受着个，把路来是了，班多委的，班妈委来是了，都没拿路可的班得是嘛？都啊，那些班多委，会比没，都啊，现在家不没会不，喏。累的比较无为的，我比如讲呢，累的比较无了，到半夜溜来的，到半夜溜来的不呢？溜来比如到歇的比较无为为的，我比如你先你先打，第他妈瑞米边后到半死，半死比如，哎喽你哪来的？等你，哎你都到半夜你的半的，都么哪，都挨骂的。要说偏心，果然人家这个本没算最不细吧的，偏心呢，当然了，心人家的本没算最不细的。嘿，可是这，我哎嘛，恁算最不最，吃大表大的，喏，八百撇撇，恁古老辈把那黑不表了，一老辈没不，出来看家了，可是这个，哎哩，要说偏心呢，当然了，心人家的本得多么那个，的算，不喏，算该着没，啊对。对吧？啥啥呀呀不喏，吃大表大的，西门那里不，都比古老辈的，老辈辈的看家了，伢说偏心啊，送三辈的钱，大家好啥不？大家好了，对吧？在那闹里嘛不，对吧？江苏了，好闹里嘛不喏，得体的，得嘴里呢，为了你呀嘛，都你比较偏心，大家里有哪里的？哎呦，哪里看嘛？伢说偏心，个人面子啊，好家来的，大家里个。都得吃阿勇啥比哪家的？这边嘛，面上偏心，果然面这个都面对来呀的，可以嘛？这啊，我金牛多大的？都谁开嘛？哎，金牛人谁家的？都嘛，八千里来说谁先嘛？金牛的背地的，
နှလုံးသားကိုဖြူစင်စေတယ်เนาะနှလုံးသားလို့ပြောတာဟာဒုတ်ဒုတ်ဒုတ်ခုန်နေတဲ့နှလုံးသားကိုပြောခြင်းမဟုတ်ဘူးเนาะစိတ်နှလုံးဘဝင်အဲ့ဒါလေးကိုအဲ့ဒီကြည်ညိုသောစိတ်ကနေဘဝင်ဆိုတာလေးကိုเนาะကြည်လင်နေစေတယ်အဲ့ဒီလိုကြည်ညိုတဲ့စိတ်ဖြစ်လို့ဘဝင်ကကြီးနေတဲ့အချိန်ဖျားရှင်ဟောလိုက်တဲ့တရားကိုနာကြားခွင့်ရလိုက်တဲ့အခါမှာကျွန်မခုံးဆုတ်တရာကလေသောတာပတ္တိမဲ့သောတာပတ္တိဖို့ကိုဆက်ရောက်ပြီးသောတာဗံအဖြစ်ကိုရောက်ရှိသွားတယ်တာတူတာတူတာတူနော်အဲ့ဒီလိုခုံးဆုတ်တရာကအဲ့ဒီလိုသောတာဗံဖြစ်သွားပြီအဲ့ဒီနေ့တရားနာပြီးတော့ဖြစ်သွားတဲ့အခါကျတော့ तू ကပန်းလည်းဆက်အောင်မယ်။မတောင်ရံလည်းရှိသေးတယ်။အဲ့တော့ तू ကအဲ့ဒီပန်းတဲ့သူ့မနာရှိရပဲ तू ကပန်းဝယ်တယ်။ဟဲ့ပန်းတဲ့သူ့မနာရင်ကျမကိုပန်းအရှိတပြားဖို့ပေး။ဟဲ့နင်ဒီနေ့ပန်းဝယ်တာများလာပြီလား။ခါတိုင်း၄တပြား။ဟုတ်တယ်ဟုတ်တယ်ကျမဒီနေ့ရှစ်တပြားဖို့ဝယ်မယ်။ဟုတ်ပြီဟုတ်ပြီ။အဲ့တော့ဟိုကရှစ်တပြားကိုပေးလိုက်တယ်။ပထမ၄တပြားဖို့ကတော့အိုးတလောက်ပြရင်ရှစ်တပြားဘုရားနှစ်ဆပေါ့အဲ့တော့ तू ကနှစ်ဆများတဲ့ပန်းတွေကိုယူပြီးတော့တာမဝရီမိဘရားကိုတွားပြီးတော့ဆက်တာတော့မိဘရားဟဲခုတ်ဆုတ်တာပန်းတွေကလည်းများလာကြည်လားဘယင်ကြီးကခါတိုင်းရှစ်တပြားကနေပန်းဖို့မြန်နှစ်ဆတိုးပြီးပေးလိုက်လေသလားလို့မေးတော့တခင်မားတဲ့မိဘရားတဲ့မဟုတ်ပါဘူးတဲ့ကျွန်ုပ်ကတဲ့အခုသုမနာရဲ့အိမ်မှာမြတ်စွာဘုရားရှင်ဂေါရမမြတ်စွာဘုရားရှင်ဆုံးချွေတဲ့အချိန်ကိုလောက်ပါတယ်အဲ့ဒါပြီးတော့ဂေါရမမြတ်စွာဘုရားရှင်ဂေါရမြတ်ကြီးဟောတဲ့တရားကိုနာကြားပြီးတော့ပြန်လာခဲ့တာပါတကယ်တော့အစကနေ့စဉ်နေ့စဉ်ဘယင်ကြီးဟာရှစ်တပြားပေးနေတာပါအဲ့ဒါကျွန်ုပ်ကလေးအတပြားကိုတင်ဆက်ထားပြီးယူထားလိုက်ပြီးတော့လေးအတပြားဘုပဲဝဲတာပါအခုဒီနေ့တော့အဲ့ဒီလိုမလုပ်တော့ပါဘူးဖယားရှင်ဟောတဲ့တရားကိုနာကြပြီးစိတ်မှာအသိဉာဏ်တရားတွေပွင့်လင်းသွားခဲ့ပါတယ်မုတာဝါရာသူတစ်ပါးကိုလိန်လေတဲ့အလုပ်မလုပ်တော့ပါဘူးသူများရှိကပတ်စံခိုးယူတဲ့အလုပ်မလုပ်တော့ပါဘူးစသဖြင့်သူကဒီအကြောင်းလေးတွေကိုအကြံမြင့်သူပြောပြလိုက်တယ်အဲ့ဒီလိုပြောလိုက်တဲ့အခါကျတော့တမရီမိဘရားကလေသူကလည်းသူတော်ကောင်းကိုသူတော်ကောင်းစိတ်အခြေခံရှိတော့သူကစိတ်မဆိုးဘူးစိတ်မဆိုးတဲ့အပြင်သူ့မှာပဋ္ဌာန်းဆက်ပါရမီဆက်ရှိထားတဲ့အခန့်ရှိထားတဲ့အတွေ့ဂေါရမဘုရားရှင်လို့ကြားလိုက်တာနဲ့ဟိုကပန်းရှစ်တပြားတွေလေးတပြားတွေသူစိတ်ဝင်စားတော့ဘူးဟဲခုဆိုဘရာအဲ့ဒီဂေါရမဘုရားရှင်ဆိုတာကိုဟဲငါတွေ့ကြင်လိုက်တာအဲ့ဒီဂေါရမဘုရားရှင်ဟောတဲ့တရားတွေကိုလည်းငါနာကြင်လိုက်တာကဲခေါ်ဆိုရရေငါ့ကိုဒီတရားလေးငါ့ပြန်ဟောပါတော့လားဆိုတော့ပြီးတော့အဲ့လိုလို့ပြောတော့ဟုတ်ပြီအဲ့ဒါဆိုရင်မိဖုရားပေါ့နော်ဟိုပြန်ဟောပြီးမယ်ဒါပေမဲ့ရေချိုးလိုက်အောင်မယ်နော်ရေချိုးမယ်ဝတ်စားလဲမယ်ကိုလက်တန်ဆင်းပြီးတော့အခွင့်နဲ့တာတွေပက်ချမ်းပြီးရင်ဒီတရားလေးကိုဟောပေးပါမယ်ဆိုပြီးတော့သူကကိုလက်တန်ဆင်းအခွင့်နဲ့တာတွေနော်အကုန်လုံးဟိုချဲပြီးတော့တခါတည်းအားလုံးရဲ့ရှေ့မှာသူကထိုင်နေသူ့ကိုနေရာလေးပေးလိုက်တယ်ဘာဖြစ်လို့လဲတာမဝရိယဂေါရမဘုရားရှင်ဆိုတဲ့အတန်ကြားလိုက်တာနဲ့သူ့စိတ်ထဲမှာမမြင်သေးဘူးနော်ဘုရားရှင်ရဲ့တရားကိုလည်းမကြားရသေးဘူးနော်သူ့မှာဒီဘဝဒီကာလအချိန်မှာဘုရားရှင်ဟောတော့တရားကိုနာကြားပြီးတရားတို့တရားမြင့်ရမယ်ကံတရားကပါလာတော့ဂေါရမလို့အတန်ကြားလိုက်တာနဲ့ကြီးညိုစိတ်ဖြစ်တယ်ဂေါရမဘုရားရှင်ဟောတဲ့တရားလို့ပြောလိုက်တာနဲ့နာကျင်စိတ်ဖြစ်တာထူးဆန်းတယ်နော်မမြင်ဘူးမကြားဘူးသေးဘူးအဲ့ဒါနဲ့နောက်တော့အဲ့ဒီတရားကို तू ကနာရတယ်တရားကိုနာတဲ့အခါမှာ तू ကဘာဖြစ်သွားလဲဆိုတော့အဲ့ဒီခုတ်ဆုတ်ဒရာဟောတဲ့တရားကိုနာတဲ့အချိန်မှာ तू တွေမဟုတ်ဘူးနော်ကျန်တဲ့သူ့ရဲ့မောင်းမအဖော်900ပါတရားနာကြတာတဲ့တဆင်တော့ဒါရိုက်မဟုတ်ဘူးအင်ဒါရိုက်နော်ဒါပေမဲ့အဲ့ဒီချိန်မှာခုတ်ဆုတ်တရာကဘာဖြစ်နေပြီလဲဆိုတော့သောတာပန်ဖြစ်နေပြီနော်သောတာပန်ပုဂ္ဂိုလ်ဖြစ်နေပြီအဲ့တော့သူ့
go piashin hoge de yao, dua, hop ya like de kama. Tamari mi pia, net the qua. Tu ye, mama, naya, a go long. Thought up and a chittle side of be thought up, petty, menyan, ponyan, do, yam mouth, pilduare. Badu, badu, badu. And our ballets are genius, eh? Gorama, piashin, look jolly than it, genius, eh? Piashin horrid, they all look jolly than it, na jalo, say, Eddie Lou. Genius, eh? Na jalo, say, dear, deep away my genie be. No? Bowen my yay navy, bowen my genie be, any genie yay needed, bowen lane it. Gunaga, the scent. Hodge at a coso dry it, payago, na light or throw my levee. They are to diamond the yard, what I ate it. Eddie dog. Now dog, tamari me beaga. Coso drago, bab your lace or tawin beat it. Do up the cooler sheet ever, do up your it. Gay. Coso dra, Eddie diario, naja like da. Tolo, Cosabra, so Sakalon, Pianore, no? Eddie Diari, Lena, be do I yo, two go time let door up and chitore, cajaro. Cosabrago, Palo Hole, diga, Cosabrago. At them, Megan, she said, Megan, Eddie look all like that, young middle. But let your thing tower come, little, no? At them, Megan, Chenau dog, Megan. Gorma Nyaswa Piashin Tema Nizin Nizin Deya Thuan Na Jabi Gorma Shire Neyago Thuabi Deya Na Jabi Na Jan Lare Deya Rego Chino Dogo Piamiro Ho Jan Hya We Beba So Biro Eri Da Wen Bire Ho De Le Mi Tye Bare Nya Ho Bi Tye Mi Jeno Pyo Pya Ome No Ero Eri Di Kosotra Maybe I have to allude to you now. Kind now, a bit of beer making sorry, call your making it. Dinigan sabido making the eat it. Joe who does suck along. I don't know. Making for Beduma, Madonna no babble, Madonna no japan eh? Making delay. No, Joe who does. I don't know. Madonna the look. Joe no eat a look down and over a palm, my look on it all. A channel eat making near mother, nebido, a channel go. Neswa piashin, gorom yachi. No, hoja to deyaro go da. A channel go. Piami to Saint Piami. Hot ya hoja beba, so be all. Erilu. Dawin pay a bit all. Coso draha. Chioma coso dra bawagani. Papitwales raw. Maybe yachi tamari, maybe ya ye. Making a ya tajamu, kaya re. No, ero, batu jalesro. Coso dradi. A thing yam dinya. Mabienzo mu do the joma pite dread. No, do the yam dabu. Yam yam shibu, do my kaina loni yare. Tabi met thuma. Yes, obsession, hore, de ya dogo. Na jabi. Totapati menya, ponyan in sayo lagan yeni, a che canny. Payashimu, genio do seja. Any coso dry up, bowima, yay, doari. Any yay, doare, bowin jump. Say ma, gee, doari. Yay me, gee, doare, bowin say jump. Pure like de, dayaye, a jow, a yago, yenego, ninegaga, yawi, dayaye, a thing yanni, tall pop, doari. Dajam holo? Ah, me bian lavi. Dajam holo? Let me dali bian poyame. Hello, bian poy. No, at all, any low. No, any low, two jarry. Genio, mojang, shit it, a jow yari. At all, Sama, Bab Yogenalis, or Kunaga, the Tedali Sule, Genio Rasago, Piacanet, the chip, till I done it. No, Piacanet, no, Duma, Dana, the la, Bawana, Bamam sheep. Damn it, Genio Rasically, Piacanet, till I done it. Any Genio Rasaga, Dugo. Napy tea, yap do I see the loo. Nap bone wayman, jay one tin shari, nap bone wayman, fine net, not the tea da pipsy, not dabble, not the tea da mo. Nap the tin na da ho. No, any loo, not da pip, bone wayman, fine sign net, not da pip, she are it. Ero, Georgina, Siamako, teenage Georgina, John Yadi.
จีนูซิกสราวเจ้าเจ้าไปเนาะจีนูราดีพยาเชนกูจีนูราสิเลยแต่ยารกูจีนูราสิเลยแต่งารกูจีนูราสิเนาะเออพยาเชนกูจีนูเรนเนี่ยมาเลยเว้ยจีนูเชนลิสเน่แม่โบดูเร่บาดเปลือกแม่ยามาเลยกูน่ากันเสียมาที่สงฆ์เจ้าตัวลูกพยาเชนยูเซนเองอ่ะจีนูนี่ทำยูเทพยาเชนยูแต่ยารอเรโกน่าจะปีโอ้หกไหลเลยมันไหลเลยสบิดอเนาะแค่นามาเนาะเนี่ยยาวปีตะแค่โกแต่ยาโกติมันน่าเละตัวเลยเชิงกาละยาสวาพยาเชิงกรมยาจีเปียวเปียโลตางารุอ่ะที่แค่นาปอเนี่ยยาวปีแต่ยาเรโกติยาบาลาสบิดอพยาเชิงโกเจสุตินเนี่ยสิ่งเนี่ยจีโนตราเพียบโผล่อัดเดเนาะเออเนาะอันไหนซอพญาชะโครอมั้ยซอยิงพญาจ้องส่องชิมพญาเนาะพญาရှင်ကိုအာယုံပြုတ်မယ်အချို့ကเนาะအချို့လို့ပြောတာပါเนาะအကုန်လုံးဆိုလိုပါဘူးကဲพญาชะโครอมั้ยဆိုတဲ့အခါကျတော့ကိုယ်မှာတာဝန်နေရพญาชะโกมั้ยဘာရွတ်မယ်ဘာဖက်မယ်เนาะဘာပူဇော်မယ်ဘာလုပ်မယ်ဆိုတဲ့အစီအစဉ်တွေကသူကပလန်တွေကရှိပြီးသားဆိုတော့နည်းနည်းအစီအစဉ်လေးများတဲ့အခါကျတော့ကဲဖျားရှိကိုမယ်ဖျားရှိကိုပြီးငါဘတိလခံမိမှဒါတွေကလုံးဝမယ်ဆိုတော့ဒါအဖွင့်လုံးလိုက်မယ်ဆိုတော့ရောက်တာနဲ့ထိုင်ချလိုက်ပြီးတော့ဖျားရှင်ဩကာသာဩကာသာဩကာသာဖျားလည်းမကြည့်တော့မဟုတ်ဘူးချင်းညိုချင်းဆိုရဲကုသိုလ်တရာစိတ်ကိုမိတ်ဆွေထဲ့ပါဆရာမဒါကိုပြောချင်တာနော်တက်တန်မိုးရှိတယ်အခိုက်အတန့်လေးချင်းညိုလိုက်တာတော့နော်အများကြီးတန်မိုးရှိတယ်ဒါကြောင့်ဆရာမရသည်ကနကတထေးသားလို့တေကန်နေမှာအခိုက်အတန့်ကြီးညိုခွင့်ရတာမဟုတ်ဘူးကြီးညိုခြင်းတလောက်ကြီးညိုခွင့်ရတယ်နော်ဒါကြောင့်မလို့ဆရာမကပြောချင်တာဖျားရှက်ခရောမယ်ဖျားကြောင်းတော့ရှေ့ရောက်ပြီဆိုရင်ဥစွာဩခါသာမဆိုနိုင်အောင်နော်ဖျားရှင်ကိုရမကြီးကိုအာယုံပြုံးအာယုံညှုံးပြီးဩကျေးဇူးတော်အဆုံးဂုဏ်တော်ပေါင်းနဲ့ပြည့်စုံပါလားငါတို့ကဖျားရှင်ရှေ့လို့တာလျင်ဖျားရှင်ဟောခဲ့တဲ့တရားတွေကိုနာကြွ့ခွင့်ရလို့သားလျင်ဖះရှင်ကဒါကအကုသို့ဒါကကုသို့ဒါကတော့ဆောင်ရမယ်ဒါကတော့ရှောင်ရမယ်လို့ဖះရှင်ပြောလို့သားလျင်ငါတို့သိခွင့်ရတာမဟုတ်ဘူးလားမိတ်ဆွေတို့စဉ်းစားကြည့်ဆရာမတို့တွေလေအခုဖះခွနစုဂါထာတော်ကြီးဟိုတလောကနော်ပူဇော်ကြတယ်နော်အခုဖះခွနစုဂါထာတော်ကြီးကိုပူဇော်တော့မိတ်ဆွေတို့စိတ်ထဲမှာဘာတွေကြံခဲ့လဲတော့မသိဘူးဆီယမကတော့လေဖះကအဲ့ဒီခုနစုဂါထာတော်ကြီးကိုပူဇော်တိုင်းဆီယမယင်နေရောက်လာတာဟာလွန်ခဲ့သော62ကဘာတွင်ပွင့်တော်မူသောဖះတဆုလွန်ခဲ့သော32ကဘာတွင်ပွင့်တော်မူခဲ့သောဖះ2ဆုအခုဗဒ္ဒကဘာမှာပွင့်တော်မူသောဖះ4ဆုလို့အဲ့ဒီလိုရွတ်လိုက်တာနဲ့ဟာလုံးခဲ့တော့62ကဘာကလို့ပြောတော့အဲ့ဒီ62ကဘာနဲ့32ကဘာကြားမှာကြည်အောင်ကြည်အောင်ကဘာပေါင်းများစွာတုံညကဘာတွေဖြစ်ခဲ့တာတုံညကဘာဆိုတာဖះမပွင့်တဲ့ကဘာနော်နော်အဲ့ဒီ32ကဘာကနေဒီဘက်ဗဒ္ဒကဘာအထိလည်းပဲတုံညကဘာတွေဖြစ်ခဲ့တယ်ဘယ်ဖះမှမပွင့်ခဲ့ဘူးကြည်စမ်းအဲ့ဒီအချိန်ကာလမှာဆီယမတို့မိတ်ဆွေတို့လူဖြစ်ချင်လဲဖြစ်နေမှာပေါ့ဘာသိပါလေဘာမှမသိဘူးအခုချိန်ဆီယမတို့မိတ်ဆွေတို့သိတယ်လို့ဒါကတော့ကုသိုလ်ဟေးဒါကတော့အကုသိုလ်ဟေးတန်တရားကိုကုသိုလ်ပါရင်တော့ဘယ်လိုတန်တရားကိုအကုသိုလ်ပါသွားရင်တော့ဘယ်လိုဆိုလဲသိခွင့်မရဘူးမှန်တန်ရန်တန်မီကိုစိတ်ထင်တဲ့ပုံစံနဲ့နေပြီးတော့နော်ပြောချင်တိုင်းပြောနေချင်တယ်လို့နေပြီးတော့အချိန်ကာလဘဝတစ်ခုကိုဖြတ်သန်းသွားတဲ့ကဘာမျိုးတွေကြားထဲမှာအများကြီးကြုံခဲ့ပြောရရင်ရှားပါတဲ့အရာဟာတန်ဖိုးရှိတယ်လေအခုဆီယမတို့ရနေတဲ့သာသနာဟာရှားပါတဲ့အရာတန်ဖိုးအလွန်ရှိဘာကြောင့်လဲကြည့်လေ62ကဘာမှာတစ်ဆူပဲပွင့်ခဲ့တာလွန်ခဲ့တဲ့32ကဘာမှာနှစ်ဆူပဲပွင့်ခဲ့တယ်အဲ့ဒီကြားထဲမှာဘယ်ဖယားမှမပွင့်ခဲ့ဘူးဟောအခုဘဒကဘာလဲရောက်ကောဖះလေးစုပွင့်တာစုံခဲ့လားမစုံခဲ့ဘူးစုံရင်လဲစုံခဲ့မယ်ဘယ်ကြောင့်ရောက်နေလဲမသိဘူးတိရစ္ဆာန်ပြည့်နေလားမသိဘူးနော်အဲ့တော့ဟုတ်ပြီအခုလေးစုမြောက်ဂေါရမဖះရှင်တတ်တော်ထင်ရှားသာသနာနဲ့တော့မကြုံခဲ့ရဘူးဒါပေမဲ့
培养新钱给的大的那内容就那样的那就那样的下面的那太阿瑞美瑞亚培养马不应该嘛这大的那些工作人家的嘛论的有嘛是的这样下去多多下面的小的这个把的小的阿库请嘎啦的表演人哦培养新的大的那心里的请起的他叫那算偏心，可能人家结果，但无差。比如，接受定的信呢，先把表情来一拉哩，喏，为啥子那家里有今年半年阿土比看那年要路？哦，好吧啦，偏心好了哈。你看那阿爸有能那把哈，都看得啥吧啦？所以咯，阿里阿丹他的没得得人当，他孤独，他阿孤独吧啦路。培养新新路的，我都得管一把拉手的，接受电到省内，培养新我进牛来吧。喏，阿里路进牛的省，可怜皮皮罗嘛，阿里进牛的得拉省可怜呢。哦嘎达，哦嘎达路阿啥皮皮罗，辛苦可罗来吧罗。大度大度大度没事我们对象嘛我就在你这儿现在在进入了偏心他不是在进入了没不现在偏心教我是要用的啊哭没事我不要表达了呗偏心我老了去比如偏心我去哦这是怎么刚来的偏心我给你这样的事了的我都好离开那就都快得上班了我都得管家了喏阿罗，阿罗哈，背后背皮罗，背后谁也没说，阿罗对管伢啦，背后孤独，背后阿孤独，罗对管伢啦。耶稣进来不讲来打，偏心。这个过耶稣罗送公罗包内别送罗木嘞，特别牛大，水年罗先面刷偏心，过罗面几把个。什么阿罗哩？那么你啷着讲呢？开门子，阿里罗哩的叫阿勇彪，皮罗嘛。哎呦嘛比如嘛哦嘎达哦嘎达哦嘎达所比如先把哎呦嘞不能我撒比如吃苦嘞他培养我金牛啦那那我带养我金牛啦带养我金牛钱的嘞是跟人家老可怜金牛的是可怜的金马的啊就我不是哎呀带养我金牛的是熟人呀但是哎呦你变坏哎哥你啊偏不是说好那样嘛你那路嘛没有姑妈哎哥不问哎咱不你的压力压力。哎呦等一下我进入的谁等一下我进入的谁说的嘛我妈说他吧走。喏没事喽打出来了喏我把他拿这样的提拿这样的喏我年夜的心里这样的出来了呗大门喏我的三元三元嘛喏哦，对啦，对呀，喏，哦，对，他那对呀不，对对呀的，过来拿家奶奶钱里的钱的，哎喽，哎，对呀的，我拿皮的卡家样的，什么表情的喏？对呀，拿的钱嘛的，阿勇啥比拿比多喽？哎，对呀个，对呀，对里的苦过年那个要来喽，哦，好吧啦喽，哦，好吧啦，他妈么样嘞？哦。大理哈带母亲来的其实阿姑妈的嘞不都被好玩哦培养好的带阿姑下到这里被好好如果鼓励阿被冷心干干我们弟弟都培养心也带阿姑的一个家的阿姨妈哦好大呗好吧啦阿里路偏来的呢下面的空间大家看没大都大度大度路谁来过你要他比大度可吧喏家人前面哦刚来打大度大度大度这路没好不喏不是个可害那么谁开个你那个个大度可吧而你大度可见的表演人喏刚见明个拉过啊但特别也就来打大度是啦刚来说刚来说刚来打刚来打刚来打就叫人喔阿龙对嘛吧哎你说你唱阿呀来打这个叫大肚子啦你唱阿呀来打
နှစ်ထောင်အားရစွာလက်ခံလိုက်တာနော်အဲ့တော့တရားကကိုယ့်ကိုကြော့တယ်သာတို့သာတို့သာတို့ပါဆိုတာသူတို့ကြော့ခြင်းကိုနှစ်ထောင်အားရစွာလက်ခံလိုက်တာတရားနာတဲ့အချိန်မှာသိလိုက်တဲ့အသိဉာဏ်ပေါ်မှာလင်းငနဲ့တစ်ချက်ဖြစ်သွားတာနဲ့သာတို့သာတို့သာတို့ဆိုအဲ့ဒီရလိုက်တဲ့အသိဉာဏ်ကိုနှစ်ထောင်အားရကျေနပ်စွာလက်ခံလိုက်တာအဲ့ဒီအချိန်ဟာလေတရားပေါ်မှာကြင်ညိုသောစိတ်ကြောင့်ဖြစ်တဲ့ကိုယ်တော်စိတ်တက်တံမှုရှိတာနော်ယူတတ်မှရတယ်နော်တက်တံမှုရှိတာဒါတို့ခေါ်ပါကိုယ်အိမ်မှာကက်ဆက်လေးဖွင့်ပြီးတော့ပဲနာနာဖုန်းလေးဖွင့်ပြီးတော့ပဲနာနာဆရာမကလေအဲ့ဒီတရားလေးနာပြီးလို့တရားအသိဉာဏ်လေးတစ်ခုပေါ်သွားတာနဲ့ခြင်းထဲမှာကျဉ်နှံ့သွားပြီးတော့တာဒုတာဒုတာဒုဆိုပြီးတော့ရအောင်ဆရာမခေါ်တယ်ဘာဖြစ်လို့လဲကျဉ်နှံ့သွားတယ်လိုက်လိုက်လှဲလဲဖြစ်သွားတယ်ဘာလို့လဲအဲ့ဒီအသိဉာဏ်ပေါ်မှာအဲ့ဒါတရားပေါ်မှာကြီးညိုစိတ်နော်တရားပေါ်မှာကြီးညိုစိတ်ဆိုတော့ဘလို့ကြီးညိုရမှာလဲလို့မေးเสียရှိနိုင်တယ်ဒါကိုဆရာမရှင်းပြဟုတ်ပြီနော်ဟုတ်ပြီတန်ဃာပေါ်မှာကြီးညိုစိတ်ရတနာသုံးပါးမှာတန်ဃာတော်ကိုကြီးညိုစိတ်ဆိုတာဆရာမတို့မိတ်ဆွေတို့တွေဟာနော်ဆရာမတို့မိတ်ဆွေတို့တွေကဗုဒ္ဓဘာသာကြီးဖြစ်တဲ့အတွက်ကြောင့်တန်ဃာတော်အရှင်မြတ်တွေကိုတွေ့တိုင်းလက်အုပ်ချင်းပြီးနောက်ဆုံးဂုံဂုံပြောမယ်အရိတ်တွေ့ရင်တော့အဝေးကရှောင်းမိအရိတ်ကိုတော့နင်းမိဖို့အတွက်အဖြစ်မခံနိုင်ဘူးအဲ့ဒီလောက်ထိနော်တန်ဃာတွေကိုကြည်ညိုပါတယ်အဲ့တော့တန်ဃာဆိုတဲ့ဆင်းရဲနဲ့မှာဘယ်သူတွေပါသေးလဲဆိုတော့ဆရာလေးကိုဆရာမထည့်ပြီးပြောပြခြင်းပါတယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောကြားခဲ့တဲ့နိဗ္ဗာန်အကြောင်းတရားဖြစ်သောဝိပဿနာကံထံတရားတို့ကိုခန္ဓာဉာဏ်ရောက်ကြင်ကြံပွားများအထုတ်နေကြကုန်သောယောဂီသူတော်စင်အပေါင်းတို့သည်ဝိပဿနာဉာဏ်တို့တဆင့်နဲ့တဆင့်တလှန်ကြိုးစားနေသောအချိန်ကာလတွင်အဲ့ဒီယောဂီအပေါင်းတို့သည်လဲတန်ခါလို့ခေါ်ထိုက်ပါလေနော်ဒါကြောင့်မလို့တန်ခါကိုကြည်ညိုခြင်းဆိုတဲ့နေရာမှာသင်္ကန်းယုံနာတဲ့တန်ခါတော်အရှင်မြတ်ကိုကြည်ညိုတာကိုပဲတန်ခါကိုကြည်ညိုခြင်းမဟုတ်သေးဘူးအဲ့ဒါလေတန်ခါကြီးညိုခြင်းပဲကိုတရားရိပ်တာတွေသွားတဲ့အခါမှာဇင်းညံရှောင်းနေတယ်အမှတ်ကလေးနဲ့အော်ကြီးညိုဖို့ကောင်းလိုက်တာတန်ခါကိုကြီးညိုတော့ကုသိုလ်စိတ်အဲ့ဒီမှာဖြစ်သွားပြီကြည့်စမ်းကိုကရိပ်တာမှာသွားပြီးတော့အာယုံဆုံးဖြစ်ဖြစ်နေဆုံးဖြစ်ဖြစ်တနတ်စာလေးသွားလှူတယ်ဟောတခါတည်းစွန်းစားဖို့အမှတ်ကလေးနဲ့ကြွာလာကြတဲ့ယောဂိတ်လေးတွေကိုကြည့်ပြီးတော့အော်ကြီးညိုဖို့ကောင်းလိုက်တာယောဂီအပေါင်းတို့ကြီးညိုဖို့ကောင်းလိုက်တာစိတ်ထဲမှာကြီးညိုနေတဲ့စိတ်အဲ့ဒါဒီယရဏသုံးပါးတဲ့ကတန်ခါကိုကြီးညိုသောစိတ်နဲ့အတူတူပဲဓမ္မယုံထဲမှာတရားပြဉ္ဉံပွားများအထုတ်နေတဲ့ဝိပဿနာတရားယောဂီတွေနော်တန်ခါတော့အရှင်မြတ်တွေတိလရှင်တွေနော်ဒါတုတ်တုတ်နေရတဲ့သူထိုင်ရတယ်နော်နောက်မှာလူပုဂ္ဂိုလ်အမျိုးသားတွေနောက်မှာလူပုဂ္ဂိုလ်အမျိုးသမီးတွေပေါ့အဲ့ဒီလိုအစင်းနဲ့ထိုင်ပြီးတော့เนาะတရားဒီအနေနဲ့မှာဓမ္မယုံထဲမှာတရားအားထုတ်နေတာအဲ့ဒါကိုကြည့်ပြီးတော့ကိုကအပြင်ကလှမ်းကြည့်ပြီးတော့အိုးငြိမ်သက်တည်ငြိမ်နေကြတာကြည်ညိုပွေရာကောင်းလိုက်တာဘသူ့ကိုကြည်ညိုတာလဲဆိုတော့မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောကြားတော်မူသောနိဗ္ဗာန်ရောက်ကြောင်းဝိပဿနာတရားတို့ကိုခန္ဓာဉာဏ်ရောက်ကြည်ညာပွားများအားထုတ်နေကြသောယောဂီတို့ဖြစ်သည့်အတွက်တန်ခါကိုကြည်ညိုခြင်းနဲ့အတူတူသာဖြစ်ပါတယ်နော်ဒါကြောင့်မလို့ယရဏမြတ်သုံးပါးကိုလည်းပဲအင်တိုက်အားတိုက်စိတ်ထဲနှလုံးထဲမှာအေးချမ်းသောစိတ်တို့နဲ့ကြည်ညိုတရာပွားပါကြည်ညိုသောအချိန်ကာလသည်အင်အားကြီးမားသောကုသိုလ်စိတ်ကိုဖြစ်ပါတယ်အဲ့ဒီကုသိုလ်စိတ်သည်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တို့ကဲ့သို့ပဲအင်အားကြီးမားတဲ့ကုသိုလ်အထောက်အပံ့ကိုပေးနိုင်ပါတယ်လို့အဲ့ဒီလိုလေးဆရာမကပြောချင်ပါတယ်နော်အားလုံးပါဆရာမပြောချင်တာလေးကအဲ့ဒီကြီးညိုစိတ်ကြောင့်အင်အားကြီးမားတဲ့ကောင်းကျိုးတွေဖြစ်စေတယ်ဆိုတာပါအဲ့တော့ဆရာမအခုပြောသားတယ်နော်ဒါဇလန်းနေရလူရင်းကိုပဲဆရာမကယူပြီးတော့ပြောတာဆိုတော့တမာရီမီဒီယာနဲ့ကိုစုတ်ဒရာအာဇလန်းလေးကလည်းဒါရှိနောက်မှအများကြီးကြံသေးတယ်နော်ခုနကနော်တထေးသားလေးနော်မဒကုံနရီတထေးသားလေးအကြောင်းကလည်းနောက်မှကြံသေးတယ်သို့တော်ဆရာမကជីညိုချင်းအကြောင်းကိုပဲပြောချင်လို့နော်ဒါကိုအဓိကထားပြီးတော့ပြောလိုက်တာဖြစ်တယ်အဲ့တော့ဆရာမက
Jinyo Jinsu de Ajang de Yago, Pure Neyama, Akosiama Pionida, Napi Yaldore, Thorabadi Menyan Ponyan Yare, so de Asunta Kaline, Pobi me. Missero, Eri Jinyo Jinsu, sick a sin lay, sick just sin lay at your bedding. Akobawama, they lo nobby, no boama, mahobu. Akobawa, piso pan a chain maba. A chin and jidro, pin shaswa, a cho pity. Era gulebe. No, tamabri mi beaha. Chino do sign at the yan nabi, lupoko she got the yan nabi, ya like de, a cho chisu, popia up today, deep ye. Loco dra, a cho chisu da maga. Loki, a cho chisu goba. Tin shaswa, chippo, sit nine day, look. A big saline, siama. Pyo lai lu ba de da chao chi nyu chin so de thara ko no nya swa phya shin ko ro mya ta ya ro mya tan ga ro a shin myet do ko da ma ka ai chi nyu chin so de thara ko mi mi ye mi ba sia ta ma dwe a paw ma ba kaung swa tha nai yin mi mi ye chi nyu sai cha thin sha do kaung cho mya A lay a man in a jiswa, chippo, la ja, bale me, lu, pioyen, siamatine, no, pioyen, jang lego, nigong chok like bale. Alo, no, siamat, pioyare, jang lego, nata, me, a cho jesu, jimaswa, jashi, nine jabase, a thing yam jinari, topoa jabase, mimi, say a single, gongswa, no long twin nine jabase, lu, siamaga, send up to like bale. Alo, jemma, chanta, jabasi. No, alo, mole, jesu, jemare.